အခုဆိုရင် Japan Region Outlook မီတစ်ခုရပြီဆိုတော့ Chrome သို့မဟုတ်အခြားအဆင်ပြေရာ browser တစ်ခုခုတည်းသို့ဝင်လိုက်ပါ search bar မှာ tiktok.com sign up လို့ရိုက်ရှာပါ များပြထားတဲ့ not noun ကိုနှိပ်ပါ ညာဘက်အောက်ထောင်ကအဆက်လေးသုံးဆက်ကိုဆက်နှိပ်ပါ ညားပြထားတဲ့ request desktop site ကိုနှိပ်လိုက်ပါ ညှားပြထားတဲ့ use phone or email ဆိုတဲ့အကွက်လေးကိုနှိပ်ပါ ကိုယ့်ရဲ့မွေးနေ့ကိုဖြည့်သွင်းပါ ညားပြထားတဲ့ sign up with email ကိုနှိပ်ပါ ရှေ့မှာဖွင့်ခဲ့တဲ့ Outlook mail address ကိုထည့်သွင်းရမှာဖြစ်ပါတယ်။ password ထားသည့်အခါအင်္ဂလိပ်အခရာအကြီးအသေး #လို့သင်္ကေတမျိုးတွေနဲ့1234စတဲ့ကဏ္ဍတွေဟုပေါင်းစပ်ထားပေးရပါမယ် password အရေးအတွက်အနည်းဆုံး8လုံးရှိရပါမယ် password ထားပြီးလေမျှပြထားတဲ့ send code ကိုဆက်နှိပ်ပါ Outlook app ထဲသို့ဝင်၍ TikTok မှာပေးပို့လာသောကုတ်6လုံးကိုယူရပါမည် ကုတ်6လုံးကိုဖြည့်သွင်းပြီး next ကိုနှိပ်ပါ skip ကိုနှိပ်ပြီးခဏစောင့်ပေးပါ အခုလိုဗီဒီယိုလေးပေါ်လာခဲ့ရင် browser ထဲမှာထွက်ပြီး TikTok app ထဲသို့ဝင်ပါ များပြထားတဲ့ညာဘက်အောက်ထောင်က profile ကိုနှိပ်ပြီး login ကိုဆက်နှိပ်ပါ use phone email username ဆိုတဲ့အကွက်ကလေးကိုနှိပ်ပါ ရှေ့မှာဖွင့်ခဲ့တဲ့ Outlook mail address ကိုထည့်ပြီး continue